16 မြောက် 8000 အရှ ကာယာ ဗလ နဲ့ ကာယာ ကြံ့ခိုင်မှု အားကစား ပြိုင်ပွဲ မှာ ဆု ရရှိ ခဲ့တဲ့ ကစားသမားတွေ အတွက် ဂုံပြု ညစာ စာပွဲကို မေလ 26 ရက်က ရန်ကုန် ဟိုတယ်မှာ ပြုလုပ်ခဲ့ပါတယ် ဒီ ပြိုင်ပွဲကို မြန်မာ နိုင်ငံမှာ အင်ရှင် အဖြစ် လက်ခံ ကျင်းပ ခဲ့တာ ဖြစ်ပြီး နိုင်ငံပေါင်း 10 နိုင်ငံက ကစားသမား ပေါင်း 135 ယောက် ပါဝင် ရှင်ပြိုင် ခဲ့ကြပါတယ် မမရော 8000 အရှ ပြိုင်ပွဲ တွေက နိုင်ငံ တကာမှာ Shita Asha Nangan you to a leja be da bono. Chamaru or to a request load up, no? That can be, no? That can be request load at Chima. Chamaru ala Yamui yal and Missy, bono. I miss you at Chima. Chamaru go. They gave 100% bono. Pambo be the Kuni be our young Murus in the comedy bono. Muro when you go come to you when the Alua Chamaru Yamui shall be there. Doing Ali be there. Then we're pippy, oh, me, oh, no. Do what me I top and be there. I was on a cap in Uzitana, let Chamaru. ပန်ဘူးပေးတယ်ပေါ့နော်ဟိုတော့အဲ့တော့ကျမတို့ကဒီပြိုင်ပွဲဖြစ်ဖို့အတွက်ခွင့်ပြုချက်ကလည်းကျမရင်းနဲ့အောက်ဆောင်ဝင်ကြီးဌာနကလည်းခွင့်ပြုအောင်မှာငါရန်ကုန်တိုင်းမှာလုပ်တဲ့အတွက်ရန်ကုန်ကရှိတဲ့အာဏာပိုင်ဖွဲ့စည်းတည်တည်ကလည်းကျမတို့ကိုခွင့်ပြုမှာလည်းဒီပွဲကလုပ်နိုင်တာလေအဲ့ဒါကြောင့်မလို့ကျမတို့ကကိုယ်အလှည့်ကျလာတဲ့အချိန်မှာလူကြီးတွေကခွင့်ပြုချက်လည်းရတယ်ရန်
စာ22မြို့မှာမြမကစားသမားတွေအနေနဲ့ရွှေတစိပ်9ခုငွေတစိပ်10ခုကြေးတစိပ်10ခုစုစုပေါင်း29စုတင်ပိုက်နိုင်ခဲ့ပါတယ်။ PT ဖြစ်တယ်ဆိုတော့ကျမတို့တစ်ခါမှ46ဝဝင်မပြိုင်ဘူး။ဒါပထမဆုံး PT ပေါ့နော်။ဒီလောက်အင်အားကြီးနဲ့ဘယ်သူမှလည်းမပြိုင်နိုင်ခဲ့ဘူး။အလွန်ဆုံးပြိုင်10ယောက်မြန်မာနိုင်ငံမှာအရင်ကကျင်းပခဲ့တာ10ယောက်လောက်ပဲရှိတယ်။ဒါပေမဲ့အခုကစွတ်စွတ်ပန့်ပိုးပေးတယ်ပေါ့နော်။ဒါတွေကအဖွဲ့ချုပ်ကဟိုလုတ်ပေးနိုင်တာအဖွဲ့ချုပ်ကိုပန့်ပိုးပေးတယ်စွတ်စွတ်အနောက်ကထောက်ကူပြုတဲ့အဖွဲ့တွေအများကြီးရှိတဲ့အခါကျတော့ကျမတို့ထင်တာတွေအောင်မြင်နေပေါ့နောက်ပြီးတော့ဒီတစ်ခါကအားရကျေနပ်ဖွဲ့ကောင်းလို့ဂုံယူစရာကောင်းတဲ့အချိန်ပေါ့နော်ဒါလေးကစားသမားတွေလို့ညီညီညွတ်ညွတ်နဲ့အားလုံးနိုင်ငံကုံဆောင်ပေးတဲ့အတွက်တို့ကိုလည်းကျမကျေးဇူးတင်ပါတယ်။နောက်ပြီးတော့တို့ရေငကိုမူလာလာတဲ့ပြည်နယ်နယ်တိုင်းနယ်လာတဲ့ငကိုဆရာတွေရှိတယ်။တို့အချိန်ကနေတက်လာတဲ့ဆရာတွေလည်းရှိအဲ့ဆရာတွေကိုလည်းကျမကျေးဇူးတင်ပါတယ်။နောက်ပြည်နယ်နယ်တိုင်းကရွေးထားတယ်ပဲပြည်နယ်နယ်တိုင်းကနေတာဝန်ရှိတဲ့အားကစားဌာနတွေကလူတွေပုံကိုယ်တွေကိုလည်းကျေးဇူးတင်တယ်။တို့ကနေလွှတ်ပေးလိုက်လို့ကျမတို့ကဒီမှာ select လုပ်ပြီးတော့မွေးနိုင်တာ။ဒါကြောင့်မလို့ဒီကလေးတွေနောက်လဲဒါမျိုးတွေမျိုးဆက်တစ်တွေရှာပေးပါ။နောက်ဒီလိုမျိုးအောင်မြင်အောင်လဲစိတ်ရှည်ခြင်းတီးခန့်ခြင်းနဲ့အကုန်လုံးဝိုင်းဝန်းကြိုးပမ်းပြီးဆောင်ရွက်ခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်လို့ပြောပြချင်ပါတယ်။80ကီလိုတန်းအထက်ပြိုင်ပွဲမှာကျေးတစိတ်စုစုခူးခဲ့တဲ့ကိုဇော်သိန်းနိုင်ကတော့အနားယူပြီးမှတကြောပြန်ပြန်လဲရှင်ပြိုင်ခဲ့သူဖြစ်ပါတယ်။ဂုံပြူပွဲတက်ရောက်ခွင့်ရလို့ဂုံယူမိတယ်လို့လဲဆိုပါတယ်။ကျွန်တော်ကဒီ76ပြိုင်မှာဖြစ်တော့အားရှာကာယပလန်ကာယကျန်ခံမှုပြပွဲမှာတာဝန်ရှိအောင်ရှိပြန်တဲ့တန်းကတော့ over 80kg ဖြစ်ပါတယ်အားကစားကို2001ကနေနားရတဲ့ချိန်မှာဘူးနှစ်ပေါင်း20နီးပြီးမှပါဘူးကျွန်တော်ပါဝင်ဝင်ရောက်ရှင်ပြန်တဲ့ချိန်မှာ over 80kg မှာတတိယဆုကိုရရှိတဲ့ကျွန်တော်လည်းအလုံးပြောတာနဲ့